الحمد لله، الحمد لله وكفى وسلام على عباده الذين اصطفى. أما بعد، فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. يا أيها الذين آمنوا كتب عليكم الصيام كما كتب على الذين من قبلكم لعلكم تتقون. صدق الله العظيم. وقال رسول الله صلى الله عليه وسلم: المجاهد من جاهد نفسه في طاعة الله، أو كما قال رسول الله صلى الله عليه وسلم. لذات الإسلام تادنا وين تادنا مش تادين جينا قانو كمية دينيس وين روزاها سكوي لونشي دوابي چنوری روزہ سکولوں وہ پھتن لاغر روزانہ تراوین عمل عبادت دی آلوں اللہ شے لکھن و مبادی اللہ شے چنوری عمل عبادت کو میمی اپیدی کو معاف لو بیرو ما میمی عمل عبادت دی کو اللہ شے میمی اتنارو نے كل لو بيتنا رمو با لسوبيو دعا بيو با آلو لأ ديلو دعا هو كوزي كوزي لوا ميمي اتوا ميمي ميتازو اتوا ميمي اتوا ميمي ميتازو اتوا ميمي اتوا شويميو ميا اتوا ميمي اتوا ايمان شيني اميوتا اميوتا مي خلي لوجي آلو اتوا نوصن قوالون دوري اتوال اتروي مغفرت مالا دوالو بي لشي تنورو ايمان شيني اكي كيري تنير اكي كيري ولن اللہ شين دي روزانا ترابين عمل عبادت دو اچاون خان بيرو ما شي دميا اكي كيري ايمان شيني خانزاني ار خانزاجة دي توقاري بو اللہ شين အမြန်ဆုံးပြည်လည်မှုနဲ့အမြန်ဆုံးလွတ်လပ်မှုဟာလာအလ္လာရှင်ပေးသနာဖို့အတွက်ဒုဝါလုပ်ကြပါအဲ့တော့သူတော်ရှင်ပေါင်းတို့ခင်ဗျာရမဇန်လဟာတော့အားလုံးသိကြတဲ့အတိုင်းပဲတနေ့လုံးဘာမှမစားဘဲနဲ့မဟုတ်လားအလ္လာရဲ့အမိတ်ကိုနာခံရတယ်ဆိုတဲ့အတိုင်းတန်တဲ့ရိုးစာကိုထားကြရ အဲ့တော့ရိုးစာထားတဲ့ဟာလတ်မှာအစာရေးစာဟာဘိုက်ထမှာမရှိတော့အလ္လာဟ်ကဖရစ်တာတွေကိုပြောတယ်ငါပန်တာတွေဟိုမှာကြည့်တလောင်းနေပူပြင်းနေတဲ့အချိန်မှာတော့သူတို့ရဲ့စာချင်းရင်ငတ်ချင်းတွေဟာအတိုင်းထားတဲ့ကြော်လွန်နေပြီသူတို့မျက်နှာငယ်လေးတွေကိုငါကြည့်ပြီးတော့မှငါတွေးနေရတယ်ဒါကြီးမှငါသူတို့ကိုတန်ခတ်နေတာမဟုတ်ဘူး သူတို့ရဲ့တနစ်ပါလုံးရအပြစ်ကိုလာတွေကိုငါမာဖလုတ်ခြင်းလို့နောက်သူတို့ကဒီအမလီဘာသက်တွေကိုငါမိတွေကိုနာခံပြီးတော့မှငါ့စီကိုပြန်ရောက်တဲ့အချိန်မှာမြန်နဘန်းလှလာတဲ့သူတို့ကရောက်လာဖို့အတွက်အခုခေတ္တခဏတလတာမျက်နှာငယ်တဲ့အနေထားနဲ့သူတို့ရှိနေတာပါဆိုပြီးတော့မှအလောက်ရှင်များကအမိတ်ရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကရိုးစား ဟာလာအမထားပြီးတော့အစ်တာရီလုတ်ပြီးဆိုရင်လည်းအစ်တာရီလုတ်တဲ့အခါမှာစာလောင်နေတဲ့ဘိုက်တစ်ခုကိုချက်ချင်းဝုံတိုင်းနဲ့တကယ်ဘိုက်ကိုတင်းကောင်းအောင်ကျွန်တော်တို့ဝါမဖြေရအောင်အဲ့လိုမျိုးတင်းကောင်းအောင်ဝါဖြေလိုက်ခြင်းအဖြစ်လည်းယောဂါကိုဖိတ်ခေါ်သလိုဖြစ်တယ်သူ့ပြင်မဲ့လည်းအလောင်ရှင်များကရမဇန်လမှာဝါဖြေတာရောဆယ်ရီစားတာဟာလာအတိုင်းတန်တဲ့ပတ်သက်ပြီးအလ္လာရှင်ဟာ အမတာမှာကျွန်တော်တို့ရဲ့ဟာလာအစာတောက်နေတဲ့မှာမတဲ့စားတွေပါရင်တော့အလ္လာဟ်လိုတော့ ਨੇ ယောဂါတွေအလ္လာဟ်ကရှက်ဖာလုပ်ပြီးတယ်ယောဂါမဖြစ်စင်အောင်အလ္လာဟ်လောရှင်များကျွန်တော်တို့ကိုကာကွယ်ပြီးတယ်တာကြောင့်မလို့တချို့အဆူတွေရှိတယ်မလားဟိုကျဲဦးနဲ့ဘာနဲ့ဖျဲသီးနဲ့မတဲ့ဟိုဟာနဲ့မတဲ့ဒီဟာနဲ့မတဲ့ဘာနဲ့မတဲ့ဝါဖြေတဲ့အချိန်မှာအဲ့မတဲတာတွေအကုန်လုံးပုံနေတဲ့
ရိုးသားသားတို့အလာရှင်ထိမ့်သိမ့်နဲ့ဆောင်းဆောင်အဲ့တော့ကျွန်တော်တို့ကလည်းအဟေတရားစလို့ဟာလားစီကံတစ်ခုထားရစားတဲ့အချိန်မှာဘိုက်ကိုဟာလားပြေးအောင်လို့စားအဲ့နောက်ထိရဘိုက်ပြေးအောင်လို့စားရဘိုက်မပြေးဘဲနဲ့တော့မစားနဲ့ဘိုက်ပြေးအောင်စားဒါမှမဘိုက်ပြေးတာထဲလွန်ကဲပြီးတော့မှတင်းကားပေါ်အောင်တော့မစားနဲ့ဥမာရေတိုင်ကြီးထဲမှာရေထဲ ยีปี้วาบิดาปี้วาบิยีเป้ไล่တော့ပြေးပြီးတော့မှမပိတ်ပဲနဲ့ထတ်ထရင်ရှန်သွားအလဟတ္တတွေဖြစ်သွားဒါကြောင့်မလို့ဘိုက်ပြေးတဲ့လောက်ကိုစားပါတောက်ပါဘိုက်ပြေးတာတဲ့ပို့ပြီးတော့တင်ကားသွားရင်ဟဟဟာကျွန်တော်တို့အတွက်ဟဟဟာဒီဟဟဟာမလိုလားအတွက်ဆိုယူဖြစ်လာတယ်ဒါကြောင့်မလို့တရားကိုကြိုတင်ကိုယ့်ဟာနဲ့ကိုယ်ကာကွယ်ပြီးတော့မှဘွာဖြေရ အဲ့လိုပဲဆယ်ရီဆားတဲ့အချိန်မှာလည်းဆယ်ရီကတော့ဘိုက်တင်းအောင်ကောင်းအောင်တော့ဘယ်သူမှမစားနိုင်ဘာလို့လဲညတကောင်ထဆားရတဲ့ဆိုတော့ဟဟဟာအဓိကအစ်တာကြီးပဲအဲ့တော့နောက်တစ်ခုကအဲ့လိုဝါဖြေတဲ့အချိန်မှာကျွန်တော်တို့စားတောက်တဲ့ဟဟဟာအရာတွေဟာတော်တော်များများကတတ်နိုင်တဲ့လူတွေကဟဟဟာအခါမူတကြီးတို့ဘာတို့ညာတို့နဲ့ဟဟဟာဟိုကိုယ်မှာကိုမုတ်တွေမျိုးစုံလှုပ်ရှားတာတွေရှိတယ် အဲ့လားအစင်ပြေတဲ့လူကြတော့အမျိုးမျိုးလှုပ်စားတဲ့ထောပါတင်တဲ့ပါတင်တဲ့သုံးသက်ပြီးတော့အမျိုးမျိုးသောအလုပ်မုံမျိုးတွေမုံမျိုးစုံကိုလှုပ်ပြီးတော့မှစားကြတယ်အဲ့တော့အဲ့လိုမျိုးအစားကောင်းအတောက်ကောင်းတွေကိုစားတော့ဘာဖြစ်လာလဲဆိုတော့သူ့မှာကအာရုံမချိုးတဲ့တဲ့အပြင်အာရုံပူရှံလာပူရှံလာတော့ဘာဖြစ်လာလဲအဲ့ပူရှံလာမှုရဲ့ဆိုးကျိုးကစိတ်ပိုင်းဆိုင်ရာမှာခိုင်ရှာနော် စိတ်ရဲ့ဖြည့်စည်းမှုတဘောပါတဲ့ရာဂစိတ်အာရင်များလာတော့ရာဂစိတ်တွေကပေါ်လာများလာအဲ့တော့ဒါကအန္တရာယ်ပဲအဲ့တော့စိတ်ကိုဟလာဒီအချိန်မှာကျွန်တော်တို့ကစိတ်ကိုအသေးသက်တာဒီရမဇန်လကစိတ်ကိုတတ်တယ်လားစိတ်ဆိုတာကဟိုခြေလေးချောင်းစိတ်ကိုပြောတာမဟုတ်နှလုံးသားကိုပြောတာနှလုံးသားကိုဟလာတတ်တယ်လားအဲ့တော့ကျွန်တော်တို့ရဲ့ဝါဖြေမှုဟာအသိအတင်လောင်းတဲ့ ဟလာဝါချီမဆိုရင်ကျွန်တော်တို့ရဲ့နှလုံးသားမှာနတ်ဆယ်ခိုင်ရှာနတ်နှလုံးသားရဲ့ဟလာစိတ်ဟာဟလာဒီပြင်းပြမှုအိုင်းချိုးတဲ့နေမှာဆိုရင်ကျွန်တော်တို့ရဲ့ဟလာရိုးစားတွေအမလီဘာသက်တွေမှာတွားရတဲ့နေရာမှာအမ္ပတာမအစင်ပြေအကဲကျွန်တော်တို့ကအဲ့လိုမလုပ်ဘဲနဲ့ဟလာရှာဝတ်ဖြစ်စေတဲ့ဟလာအစာအသောက်တွေကများများစားမဆိုရင်ဒီစိတ်ကိုကျွန်တော်တို့ထိန်းချုပ်ဖို့ တော်တော်ခက်ခဲတယ်။ဒါကြောင့်မလို့ရမဇန်လမှာစိတ်ပိုင်းဆိုင်ရာကိုထိန်းနိုင်ဖို့ကနံပါတ်1အရေးကြီးဆုံးဖြစ်တယ်။ဘာလို့လဲဆိုတော့ရိုးစားတာတယောက်ကရိုးစားထားပြီဆိုရင်သူကအိမ်အခန်းတွင်းမှာတနေလုံးနေရတာပေါ့။ဟာလားညသွားဖြစ်ယောက်ျားသားဆိုရင်သူကအပြင်ကိုထွက်ရတယ်။အပြင်ကိုထွက်ရတဲ့အချိန်မှာဟာလားအမျိုးသမီးနဲ့တွေ့မှထိတွေ့မှဟာလားမျက်စိတွေကရောက်မှစိတ်ကဟာလားအစားအသောက်တွေပေါင်းပေါင်းစ
က်တွေကဝင်လာအောင်အဲ့တော့ဝင်လာပြီဆိုရင်ကျွန်တော်တို့ရဲ့လူစားမှာဒုက္ခရောက်လာဒါကြောင့်မလို့ဒီအရာတွေကိုဟာလာမဖြစ်ပေါ်လာဖို့အတွက်ရှားဝတ်ဖြစ်စေမယ့်အစာတောက်တွေကိုရှောင်ရှားပြီးတော့မှအဲ့လိုမျိုးဝါဖြေဖို့လည်းလိုအပ်တယ်နောက်တစ်ခုကမိမိရဲ့နှုတ်ရှာနော်အဲ့တော့မိမိရဲ့နှုတ်ရှာကိုလည်းထိမ့်သိမ့်ရမျက်စိကိုလည်းထိမ့်သိမ့်ရဒါလည်းကျွန်တော်ခဏခဏပြောတယ်ဘာဖြစ်လို့လဲအမဇာရဲ့ရူဇာမှာတာကအတိကဒီဟာအတိကအဲ့တော့နှုတ်ရှာကိုထိမ့်တဲ့နေရာမှာကြတော့မျက်စိကတော့ကျွန်တော်အားလုံးသိတဲ့အတိုင်းမဟုတ်မှားတဲ့နေရာမရောက်သွားဘူးနော်အဲ့တော့နှုတ်ရှာကြတော့အရင်ရည်ကြည့်ဘာဖြစ်လို့လဲလူတယောက်ကလူတယောက်နဲ့စကားပြောယောက်ျားချင်းပဲဖြစ်ဖြစ်များသောအားဖြင့်အမျိုးသမီးတွေကိုအရေးကြီးတာဘာလဲဆိုတော့အမျိုးသမီးအချင်းချင်းတွေတွေ့ပြီဆိုရင်ဘာလို့လဲဆိုတော့ဂီဘတ်ကများတယ်အဲ့ဒါအတင်းပြောတာများအဲ့ဒီနှုတ်ရှာကိုထိမှုအတွက်ကိုပြောတာကအဲ့ဒီအတွက်ကြောင့်အဲ့ဒါကြောင့်မလို့ဟာဒီသ်မှာရှိတယ်အလ်ဂီဘတ်အရှက်တူမင်းနဇီနာالغيبه اشد من الزنا غيبت بيوجين ها زنا لوطا تك بو بين فان له اتين بيوجين ها زنا لوطا تك بو بيرو بين فان
ဘာကြောင့်လဲဆိုတော့ဂီဘတ်ကအခုကျွန်တော်ကထားပါတော့ဟာလာအတင်းပြောလိုက်တယ်လူတယောက်နဲ့အာဘယ်သူဘယ်ဝါကဒီလိုရှိတယ်ဟိုလိုရှိတယ်ဟိုလူကအတိုးစားတယ်ဟိုလူကပါပြစ်တယ်တကယ်အတိုးစားလားမစားလားသူလည်းမျက်စိနဲ့မမြင်ဘူးဟာလာဟာအရက်ကိုခိုးရောင်းတယ်အရက်တကယ်ခိုးရောင်းလားမရောင်းလားမျက်စိနဲ့မမြင်ဘူးအဲလေသာလေးကြားပြီးတော့မှဖန်တရားလာပြီးတော့မှနောက်တစ်ယောက်ကိုပေါက်တယ်ချတယ်ဂီဘတ်လို့အဲ့တော့ဂီဘတ်ဆိုတာကလည်းတမန်တော်မြတ်ရဲ့ကိစ္စလားဟာလာအမျိုးသမီးတယောက်ကမဆာလာတစ်ခုမေးဖို့လာတယ်မေးတယ်မေးပြီးတော့ပြန်သွားတယ်ပြန်သွားတဲ့အချိန်မှာပြန်သွားတဲ့အချိန်မှာသူကလှဲ့ပြီးတော့ပြန်တော့သူ့ကြောမှာကပုပေါ့နော်ကြောမှာအဖုတခုဟိုမွေးရပါကပုကြီးရှိအဲ့တော့တမန်တော်မြတ်ရဲ့အချိန်ရတော့ကတမန်တော်မြတ်ပြောတာဟာဒီအမျိုးသမီးကအနောက်မှာနော်ကပုကြီးနဲ့ဆိုတမန်တော်မြတ်ပြောတာအဲ့ဒါလေအတင်းဖြစ်တယ်တော်ပါလို့အဲ့တော့တကယ်သူဟာကပူရှိတာကိုကပူရှိတဲ့အတိုင်းပြောတာလေသူ့ကြွယ်ရာဖြစ်တဲ့အတွက်သူ့ကြောပေးပြီးတော့မှပြောခြင်းအတွက်ဘာဖြစ်လဲဒါလည်းဂီဘတ်ဒါကြောင့်မလို့အတင်းပြောခြင်းအမတ္တမကြောက်เสียကောင်းအဲ့တော့အခုနဟာဒီသ်မှာအဲ့လိုဂီဘတ်ကိုအရှက်သူမင်းနဲ့ဇေနာဂီဘတ်ပြောခြင်းအတင်းပြောခြင်းဒီဇေနာဖြူတာတဲ့ဘာကြောင့်ဆိုးလဲဆိုရင်ဇေနာလုပ်တဲ့သူဟာအမျိုးသားအမျိုးသမီးနှစ်ယောက်သူတို့နှစ်ယောက်တာလည်းသိသုံးယောက်ကဘယ်လိုသိလဲအလာသိအားကြောင့်ဇေနာလုပ်တဲ့လူတွေမှတ်တာပါခင်ဗျားတို့ဘယ်လိုနေရာမျိုးမှာမှလူသူမသိအောင်ဇေနာလုပ်လို့ဘယ်ဟိုတယ်မှာပဲလုပ်လို့ဘယ်ညီအောင်ဆက်ခန်းမှာပဲလုပ်လို့ဟာလာပေရဲမှာပဲလုံးလို့လှုပ်ချင်တဲ့နေရာလို့ခမားတို့ကလှုပ်တာကိုလုံချုံပြီးလို့မထင်လိုက်နဲ့ခမားတို့နဲ့ခမားတို့နှစ်ယောက်ကိုမြင်တွေ့နေတာကအလာခမားတို့နှစ်ယောက်ကလူတွေကခမားတို့မမြင်ဘူးအလာကခမားတို့ဇေနာလှုပ်တော့မြင်နေရအလာမြင်အောင်ဇေနာလှုပ်တဲ့သူလောက်ယုံမှာပတ်ဆက်တာရက်ဆက်တာဘလူရှိဦးလဲဟင်ဇေနာလုံးတဲ့သူကလမ်းဘေးမှာခွေးထီးနဲ့ခွေးမဇေနာလုံးတော်တော့သူကရှက်ပြသူကိုယ်တိုင်ဇေနာလုံးတော်တော့သူမရှက်ဘူးငါ့ကိုအလာကြည့်နေပါလားဆိုအဲ့ဒီအကြောက်တရားမရှိအဲ့ဒါကြောင့်မလို့ဇေနာလုံးတာထက်ဇေနာလုံးတာကဘလောက်ကြီးကျယ်တဲ့ဂုဏဖြစ်လဲအရေးကနာတဲ့ဂီဘတ်ပြောတာကပူဆိုးတယ်ပူပြီးတော့အပြစ်ဒဏ်သူရဲ့အဇပ်ကပူကြီးတယ်သူရဲ့ပြစ်ဒဏ်ကပူကြီးတယ်ဒါကြောင့်မလို့အတင်းပြောခြင်းရဲ့ဆိုယိုတနေ့လူတယောက်ကဘာဖြစ်လဲဆိုတော့သူကဒီအတင်းပြောတဲ့ယောဂါသူ့မှာရှိသူကဒီအတင်းမပြောရရင်သူနေလို့မရဘူးအဲ့တော့စကားတစ်ခုတစ်ခုကို तू ကတိရပြီဆိုတော့ तू ဘိုက်ထဲမှာအောင်းထားလို့မရဘူး तू ဘိုက်ကပူပူလာသလိုပဲ तू ခံစား तू နေမတိထိုင်မတိအိတ်လို့မရစားလို့မရတောက်လို့မရ तू ကအဲ့လိုခံစားရအဲ့ဒီစကားကိုတဝူးတယောက်ကိုပြောလိုက်ရမှဟာ तू ရဲ့လေလုံးကကြာသွားတယ် तू ရင်တွေပေါ့သွားတယ်စိတ်တွေပေါ့သွားတယ်ဟာ तू စားလို့တောက်လို့လည်းရပါတယ်အိတ်လို့လည်းပျော်သွားတယ်ဒါကသူ့ရဲ့ဖစ်တရတ်အကျင့်ဒါကြောင့်မလို့အလောင်ရှိမဲ့ကလူတယောက်မှာအကျင့်နှမျိုးတွေကတမျိုးပြီးတယ်။ကောင်းတဲ့အကျင့်ပေးရင်ပေးမပေးရင်ဆိုးတဲ့အကျင့်။အားကြောင့်မလို့အဲ့ဒီအကျင့်ကိုမွေးမြူရမှာကဘယ်သူကမွေးမြူရမှာလဲ။ကိုကိုတိုင်းမွေးမြူရကိုယ့်အောက်ကိုကျင့်ကြံရကိုယ့်အောက်ကိုကျင့်သုံးအောင်အဲ့ဒီလေးကျင့်ကောင်ကိုယ့်အောက်ကိုလုပ်ရအဲ့ဒီလေးချင်းကံကိုမလုတ်ပဲနဲ့ဒူဝါကြီးပဲတောင်းလို့မရတချို့ချို့ကိစ္စကဒူဝါနဲ့မဆိုင်ဘူးကိုယ့်ကိုချင့်ရကိုကိုနိုင်ကမချင့်နိုင်ဘူးဆိုရင်ကိုကိုနိုင်ကမပြုတ်ပြင်နိုင်ဘူးဆိုရင်အလာကလည်းသူ့ကိုပြုတ်ပြင်ပေးမှာမဟုတ်ဘူးသူ့ကိုချင့်ပေးမှာပေါ့အဲ့ဒါကြောင့်မလို့နမတ်ဖတ်နိုင်ဖို့တော့အလာတောဖိပေးပါနမတ်ဖတ်ဖို့တော့အလာတောဖိပေးပါအလာနမတ်ဖတ်နိုင်တဲ့အရေးချင်းပေးပါခမည်းတော်အလာကခြေတော့နှချောင်းရိုက်ချိုးထားတာမဟုတ်ဘူးလက်တွေဖြတ်ချထားတာမဟုတ်ဘူးမျက်လုံးတွေကန်းအောင်လှုပ်ပေးထားတာမဟုတ်ဘူးမဟုတ်လားအဲ့တော့ခမည်းတော်အလ္လာဟ်ကလက်နှချောင်းလည်းပေးတယ်ခြေတော့နှချောင်းလည်းပေးတယ်မျက်လုံးလည်းပေးတယ်ခမည်းတော်ဝူဇူလို့လေ
ခဲဝုဇူမလို့ဘယ်ပါသွားလုံးနေတာယလာနမတ်ဖာနဲ့တောဖိတ်ပေးပါဆိုတော့ဒီသုံးအောင်မလုံးနဲ့လေအရင်ဆုံးဝုဇူသွားလုံးလေခမဝုဇူလို့လမ်းလျှောက်ဝုဇူလို့လက်တွေနဲ့ဝုဇူလို့ဟဲ့လားလက်စိတ်ပါးစပ်စိတ်နှာခေါင်းစိတ်မျက်နှာစိတ်ဟဲ့လားလက်နှစ်ဖက်ကိုစိတ်တရားဝင်ထိမစားလို့ခြေထောက်စိတ်အဲ့ဒီလုံးတွေကိုလုံးဝမှာလေဘာလဲနောဇူဘီလာမင်ဇာလီကအလ္လာဟ်အလ္လာဟ်စေပေးရမှာအလ္လာဟ်ကဝုဇူလာလုပ်ပေးရမှာဒါကိုယ့်အကိုလုံးဝဒါကြောင့်မလို့တချို့ချို့ကိစ္စတွေကဒူဝါနဲ့မဆိုင်ကိုယ့်အကိုလုံးဝအဲ့တော့ကိုယ့်အကိုမလုပ်ဘဲနဲ့အပြင်းကြီးချပြီးတော့မှအာယာလာဥစ္စာလို့တက်ခမရူ3ရက်လောက်ရှိပြီသမင်းမစားဘူးဗျာဟာလာခမရအချိန်မှာသမင်းတပကံရောက်လာတာတခါတည်းဓာမောင်းနဲ့ကြက်ကောင်လုံးကြုံနဲ့တခါအမွေတထောင်းထောင်းနဲ့ဖွေးနေတာမှာဖူဘက်ကန်းတော့အဲ့ဒါကြီးကိုခမရအချိန်မှာထားပြီးတော့သုံးရက်ထမင်းမစားဘူးအလားရှိမှလက်ပြပြီးသွားလာရလားကျွန်တော်ထမင်းမစားတော့သုံးရက်ရှိပြီးရလားကျွန်တော်ဟာလားအလားရီဇစ်ပေးသနာတော်မူပါဆိုတော့ရီဇစ်ကအချိန်မှရောက်ခမရအပေါ်မှာသူကတောင်းအဲ့တော့အဲ့သူကဘာသူကဒါကခမရအလားကိုကြည်သားနေဒါဂုစတာဂီလုပ်တာလို့ခမရအလားနဲ့နောက်ပြောင်းနေတာခမရတော့ဒါသူကလုပ်နေတာမဟုတ်ခမရကိုခမရကအလ္လာဟ်ရဲ့လာနတ်ကိုလိုချင်လို့တောင်းနေတာအလ္လာဟ်ကခမရရှိမှချတာပြီးပြီခမရစားတယ်မစားမလို့ဒူအာလုပ်နေတာဒါကြောင့်မလို့တချို့ချို့ဒူအာတွေကဟဲ့လားမလိုလားအပ်တဲ့ဒူအာတွေရှိနော်အဲ့တော့ကိုယ့်ရဲ့ဟဲ့လားစိတ်ပိုင်းဆိုင်ရာကိုကိုထိန်းရအဲ့တော့ဒီဘက်ပြောခြင်းနဲ့ဆာနာတွေအကျဉ်းဆိုးတွေဟာကိုမဒီဝါဒနာကပါနေတယ်မပြောရရင်သူဟာအသက်ရှင်လို့မင်းရတဲ့ပုံစံမျိုးဖြစ်နေတယ်ဒါဝင်လဲကိုယ့်အကိုပြင်ရမယ်ဒီ nafs နှလုံးသားဖြစ်လာတဲ့ကိစ္စလေဟာ nafs ကဖြစ်လာတာနှလုံးသားဖြစ်လာတဲ့ကိစ္စစိတ်ပိုင်းဆိုင်ရာဖြစ်လာတဲ့ကိစ္စအဲ့ဒီစိတ်ကိုထိန်းချုပ်ပါအဲ့ဒီစိတ်ကိုထိန်းချုပ်ဖို့အတွက်ဘုရုမှာတာဝန်ရှိလဲမိမိကိုယ်ကိုမိမိထိန်းချုပ်ဖို့အတွက်တာဝန်ရှိဒါကြောင့်လို့လူတယောက်သူစိတ်ကိုသူမထိန်ချုံတာအခုနဝါကီယာတခုပါနော်ဒီသူကဘာလို့မလဲဆိုတော့သူ့ရွာထဲမှာတိန်နဲ့တိန်သူဟိုလူအိမ်မှာအလုပ်ဟာလာရေခတ်ပေးလိုက်ဒီလူအိမ်မှာဈေးဝယ်ပေးလိုက်ဟိုလူအလုပ်လုပ်ပေးလိုက်ဒီလူအလုပ်လုပ်သူ့လုပ်ကအဲ့ဒါရက်ွက်ထဲမှာဟိုလူဟာဟာလာဟိုတိုးမီတိုးရအလုပ်လေးတွေခိုင်းတယ်အဲ့တော့သူကလိုက်လို့တဲ့အဲတချို့ကပတ်စံပေးတယ်တချို့ကမုံကျွေးတယ်တချို့ကထမင်းကျွေးတယ်ဘတ်သူ့ဇင်းစကြီးဒီလိုနဲ့သွားတယ်အဲ့တော့သူကအိန္ဒဂါအိမ်ကိုသွားနေရတဲ့လူတယောက်လို့ဖြစ်နေတော့အိန္ဒဂါအိမ်ရဲ့တချို့တချို့ရဲ့စကြီးရက်တွေသူကကြာတချို့မှမိသားစုကသူ့အတူပြောနေဒီမှာသူကအလုံးလုံးပေးနေတာအဲ့ဒီအတန်နေကြာအဲ့ဒီအတန်သူကယူလာပေးနောက်တယောက်ကသူပြောအဲ့လိုလုံးပါများလာတော့သူ့ဘယ်သူမှမခံရတော့သူ့ဘယ်သူမှအိမ်အလာမခံရတော့အဲ့တော့သူ့သူကဘယ်သူအိမ်မှာသွားလို့မမရတော့သူ့အိမ်မှာဘသူနေရင်အစာရည်သာတွေလည်းငတ်ပြတ်လာဟာလာကြားမကြီးလည်းချိုးတက်လာနောက်ဆုံးအချိန်တွေကိုရောက်လာနောက်ဆုံးအချိန်တွေကိုရောက်ထားလို့လည်းမရတော့ဟိုဘက်နဲ့ဒီဘက်လှည့်လို့လည်းမရတော့နောက်ဆုံးကြတော့ဘေးကြတာဘာဖြစ်လဲဆိုတော့သူကနေပြီးတော့ဘေးပတ်ဝန်းကျင်ကသူ့ကိုသူပြောတယ်ကျွန်တော်ဟာလာဇင်းသကြီးတောက်လျှောက်ဒီယွာမှာရှိတဲ့လူတွေတယောက်အကြောင်းတယောက်ဒီဘက်တွေကျွန်တော်ပြောခဲ့ကျွန်တော်တော်တော်မှားသွားတယ်အခုကျွန်တော်ဟာလာတိတ်ကြကြနေရတော့မယ့်အချိန်မရှိတော့ကျွန်တော်ဟာတည်ရတော့မယ့်အချိန်ရောက်နေပြီကျွန်တော်သိတယ်ကျွန်တော်ကိုကျွန်တော်အဲ့တော့ကျွန်တော်အားလုံးစီကမာဖီတောင်းနေတယ်အဲ့တော့ခမရလည်းကျွန်တော်မာဖလို့ပါဆိုတော့အဲ့ဒီလူကလည်းကဲအဲ့ဒါဆိုလည်းငါမာဖလို့ပါတယ်ကွာဆိုသူရဲ့အချိန်တွေဟာလက်ကိုကြည့်ပြီးတော့စိတ်မကောင်းဖြစ်ပြီးတော့အော်ဘာဖြစ်သူတို့တစ်ချက်ခိုင်းခဲ့တယ်သူတိခဲ့တယ်ကိုယ်ယွာလေးရလို့ဆိုတော့လည်းတန်အောင်စင်တော့ရှိတာသူလှုပ်တဲ့အလုပ်ကတော့ဟာလှုပ်ခဲ့ပြီးသွားတယ်ဒါပေမဲ့အခုအိပ်ရတဲ့လဲတဲ့အချိန်မှာကျတော့ဟိုလူစိတ်ကတော့မရှိတော့အားလုံးကအဲသူကတနာတော့အဲသူ့အကူကြီးတောင်းတယ်ဘာရဲ့ခမားတိရောက်တဲ့မာဖလို့တော့တော့ကျွန်တော်လက်ခံတယ်ဗျာဒါပေမဲ့ကျွန်တော်တခုတော့ကူညီပေးပါဘယ်လိုလဲဒီဂီဘတ်ပြောတဲ့လူကမမတဲ့ကဟိုပုပ်ပုပ်ကိုတောင်းဆိုဘာကူညီတောင်းဆိုလဲတရွာလုံးကျွန်တော်ကိုတစ်ချက်လောက်ကျွန်တော်စီကိုလာပေးဖို့ကျွန်တော်တောင်းမှကြတယ်အားလုံးကကျွန်တော်မာဖလုတ်တယ်လို့ပြောမှပဲကျွန်တော်တရားကျွမ်းတာ
အဲ့တော့တေယောလုံးကရောက်လာတယ်အားလုံးဒီအတောင်ကြတော့ရောက်လာတော့တေယောလုံးကအားလုံးတတန်နဲ့အားလုံးကပြောကြတယ်ကဲဘာပဲဖြစ်ဖြစ်ပြီးခဲ့တာပြီးခဲ့ပြီဟုတ်လားနင်းရလဲဒီလိုအခြေအနေဖြစ်တော့ငါတို့ကလည်းစိတ်မကောင်းဘူးအဲ့တော့နင်းပြောခဲ့တဲ့နင်းလုပ်ခဲ့တဲ့နင်းရဲ့လုပ်ရကြောင်ငါတို့တေယောလုံးကဟုတ်လားတောင်းနဲ့တယောက်ရန်နေဖြစ်ကြရိုက်ကြပုတ်ကြတတ်ကြဆဲကြဟုတ်လားတေယောလုံးကတအိန
မှနေမပူနဲ့ငါတို့အားလုံးဟာလာညီအကိုတွေဖြစ်တယ်ဆိုတော့အားလုံးနဲ့ဟာလာတခါလက်တွေဆွဲလက်ဆွဲနှုတ်ဆက်တာတို့ဖတ်တာတို့ပွေတာတို့အကုန်လုံးခါတဲ့မခေါ်တဲ့လူလည်းခေါ်ကြတာပေါ့နော်သူ့အရှိမပဲလုပ်ပြသူ့ဂျင်နာအဲ့လိုလုပ်ပြီးတဲ့နောက်ပိုင်းမှာလည်းသူကစကားတစ်လုံးထပ်ပြောဘာပြောလဲခမားတို့အားလုံးတဲ့သွားသောညာလေကျွန်တော်ဝင်းတော့ဝင်းတာပါလေကျွန်တော်မာဖလုတ်တာလေခွင်းလုတ်တာကိုလည်းကျွန်တော်ဝင်းတာပါလေဒါပေမဲ့ကျွန်တော်ကိုကျွန်တော်ခွင်းမလွတ်နိုင်ဘူးကျွန်တော်လုတ်ခဲ့တဲ့အဖြစ်ကိုကျွန်တော်သိတယ်ကျွန်တော်လုတ်ခဲ့တဲ့အဖြစ်ကိုကျွန်တော်သာလျင်သိတယ်အလားသိတယ်အဲ့တော့ခမားတို့ကျွန်တော်ကိုမာဖလုတ်လိုက်တယ်လို့ကျေးဇူးတင်တယ်သို့ပေမဲ့ခမားတို့ခွင်းလုတ်တာကိုကျေးဇူးတင်တယ်ကျွန်တော်ကိုကျွန်တော်တော့လုံးဝခွင်းမလွတ်နိုင်ဘူးအဲ့တော့အဲ့ဒီအတွက်ကြောင့်ခမားတို့စီရဲ့ကျွန်တော်အကူအညီလေးတစ်ခုတောင်းခြင်းတယ်အဲ့ဒီအကူအညီလေးကိုခမားတို့ပေးမယ်လို့ကျွန်တော်နှုတ်နဲ့ဂရိပေးမယ်ဆိုကျွန်တော်တရားကျုံနှပ်ပါတယ်ဗျာဆိုတော့ပြန်တောင်းဆိုကဲရွာသူရွာသားအားလုံးလည်းကဲပြောနင်းရဲ့နောက်ဆုံးဘာပြောခြင်းလဲပြောခြင်းနဲ့နင်းရဲ့ဆန္ဒကိုလည်းငါတို့ဟာလားအားလုံးသဘောတူတယ်ဘာညာဆိုတော့အဲ့ဒီအချိန်မှာသူကဘာပြောလဲဆိုတော့ကျွန်တော်ဟာရဲ့လူတယောက်တေဝံဟလာရေချိုးပြီးမှဂျနာဇာနမတ်ဖတ်မှကဖန်နေပါလေဟလာပတ်ပြီးမှဟလာတာတာရရနဲ့သူ့ထမ်းပြီးတော့မှမြေကြီးထဲမှာဟလာပွေချီပြီးတော့မှချမယ်တာတာရရနဲ့မြုပ်ပြီးမှအဲ့လိုမျိုးလူကောင်းသူကောင်းကိုရဲ့မရက်ကိုလူကောင်းသူကောင်းရဲ့မရက်ကိုဟလာဂျနာဇာဖတ်ပြီးတယ်ကဖန်ဖတ်နဲ့ဟလာသေးချဒဖန်လုပ်ပြီးတယ်အဲ့လိုမျိုးကျွန်တော်ကိုမလုပ်ပါနဲ့ကျွန်တော်ကိုရေလည်းမချိုးပေးပါနဲ့ကဖန်ပိတ်လည်းမပတ်ပေးပါနဲ့ကျွန်တော်ကိုဂျနာဇာလည်းမထည့်ပါနဲ့ထမ်းလည်းမထမ်းသွားပါနဲ့မြေကြီးလည်းမထည့်ပါနဲ့ခမားတို့ကျွန်တော်ဂရိပေးပြီးပြီနော်ကျွန်တော်ပြောတဲ့ဝစီရက်ဒီနောက်ဆုံးမှာတန်းစကားကိုခမားတို့ကျွန်တော်ကိုဟဲ့လားပြေဝအောင်ခမားတို့ဆောင်ရွက်ပေးပါတမကျွန်တော်တရားကျုံးနေအဲ့တော့ခင်ဗျားတို့ကကျွန်တော်ကိုကြိုတင်ပြီးတော့မှဟလာအားလုံးလိုက်ရောပေးပါမယ်ဆိုပြီးတော့ခင်ဗျားတို့ပြောပြီးပြီးလိုက်ရောပေးရအဲ့တော့ကျွန်တော်ဆုံးသွားရင်ဟလာဟိုမှာရွာထိတ်မှာဝေယုံပင်ရှိတယ်ဝါအကြီးဆုံးအလုံးတုတ်တုတ်နဲ့တောင့်တောင့်နေရဝါတစ်ချောင်းကိုခုတ်လာပြီးတော့မှထိတ်ကိုအချွန်ထိတ်ကိုဓာတ်နဲ့ချက်ပြီးတော့ချွန်နေအောင်လုပ်ပြီးတော့မှကျွန်တော်ဆောဝါတော့ထည့်ပြီးတော့မှတခါအဲ့ဒီတိုင်ဟိုးရွာထိတ်ကကွင်းလည်ပြန်မှာရွာအပြင်ကွင်းလည်ပြန်မှာအဲ့ဒီတိုင်ကိုညီကြီးတဲ့မှာစိုက်ပြီးတော့မှကျွန်တော်ကိုနေကြောက်လှမ်းထားပေးလိုက်ပါကျွန်တော်ဟာရဲ့ညီကြီးနဲ့မတန်တဲ့လူသားတယောက်ပါကျွန်တော်ဟာကဖန်နဲ့မတန်တဲ့လူတယောက်ပါကျွန်တော်ဟာဟဲ့လားဂျနာစာဖတ်ရမယ်ဖတ်ပေးတယ်တန်တဲ့လူတယောက်မဟုတ်ပါအဲ့တော့ကျွန်တော်ကိုအဲ့လိုပဲနေပူကြောက်လမ်းပြီးတော့မှဝါထိတ်မှဆုပ်ပေါက်တယ်မှဝါထိတ်ထိတ်ဟာလာထိုးထည့်ပြီးတော့အဲ့ဝလုံးကိုအဲ့ရွာအပြင်ကကွင်းလည်ပြင်ပေါ်မှာသွားပြီးတော့မှစိုက်ထားပြီးပါကျွန်တော်ရဲ့ကိုခန္ဓာကိုငှဲ့တွေလရတွေဟာလာသိမ့်ငှဲ့တွေသူတို့စားသွားပါစီကျွန်တော်ကိုခန္ဓာကသူတို့နဲ့ပဲတန်တယ်မြေကြီးနဲ့မတန်ပါဘူးဆိုတော့မှဒီလူကအဲ့ဒီရွာသူရွာသားတွေကိုသွားရောက်အောင်ဒီကိစ္စကိုလုတ်ပေးဖို့တော့တောင်းဆိုတော့ရွာသူရွာသားတွေကဘာပြောလဲဆိုတော့ဟာအဲ့လိုကတော့မလုံနိုင်ဘူးကဲ့ဒါကခမားကအခုအမောက်ဝန်ခံပြီးပြီလေအလားခမားကိုမာဖလုတ်ပါပဲခမားကိုယ့်ကိုဒီလိုဇက်တိเนาะကျွန်တော်တို့ရွာသိခါလဲကြဒီလိုမလုတ်သိမှုပေါ့เนาะဒီဝစီယံကိုတော့ကျွန်တော်လက်မခံဟာလက်မခံနိုင်ကျွန်တော်သိမှာမဟုတ်ဘူးကျွန်တော်အသက်ကဒီလိုပဲရှိနေမှာကျွန်တော်ခံစားနေရကျွန်တော်ခံစားနေရတော့ခမားတို့ကြည့်ရလားအခုကျွန်တော်ခံစားနေရတာဟိုဝါသိွားပြီပေါ့ခင်ဗျားတို့ကျွန်တော်လို့လေကျွန်တော်သိွားပြီဆိုကျွန်တော်လည်းဘာမှသိမှာမဟုတ်အခုကကျွန်တော်အသက်ရှိနေတဲ့အချိန်မှာကျွန်တော်ခံစားနေရတယ်ခ
ခမရလို့ လည်းမကြည့်ရဘူး ကျွန်တော် ခံစားမှု လည်းကျွန်တော်မခံနိုင်ဘူး အဲ့တော့ ကျွန်တော် အမြင်အသက်ထွက်သွားရင် ကျွန်တော် ဝုတ်ချွတ်သွားပြီ ခံစားရတဲ့ ဝုတ်ကနေ ကျွန်တော် ချွတ်သွားမယ် ခမရလို့ အမြင်မှာလည်း ကျွန်တော်က မျက်စိတွေက ပျောက်ကွယ်သွားတဲ့ သူတယောက် ဖြစ်တယ်လို့ ခမရလို့ လည်းနေသာ ထိုင်သာ ကြ နောက်ဆုံး ရအောင် ပြောတော့ ကဲရွာ လူတွေရတယ် ကဲ အရဆွေပဲ ပြီးရော ဆိုတော့ ကဲ ငါတို့ မင်းရဲ့ ဝစီရ အတိုင်းပဲ မာရနဲ့ အတိုင်းငါတို့ လုပ်ပြီမယ် ဆိုတော့ ပြောလဲ ပြောပြီးရော ဘာမှ မကြောက်ဘဲ အလားမိတ်ခံပါ အဲ့တော့ အလားမိတ်ခံပါတော့ လူတွေက အအောင်ပါ ဟာ तू ပြောတာလည်း ဟုတ်တာပဲ တလောက်ကြ အေးရတယ် လဲနေတာ ငါတို့နဲ့ စကား တလောက် အများကြီး ပြောနေတာ အသက်မထွက်ဘူး ငါတို့နဲ့ လက်ခံလိုက်ပါရဲ့ तू အသက်ထွက်သွား ဆိုတော့ အာဒါ तू ဝစီရ လုပ်သွားတာ မှန်ကောင်း မှန်နိုင်တယ် ဆိုပြီးတော့မှ ยัวซูยัวซาเนี่ยแกดาอยู่ส่วนแล้วตู้เนี่ยวะเสียไอ้ต่ายกันโหลลงจ๋าเลยสรุปว่าตะลงตัวคุ่ละได้ไถ่โกชนแท่เนียนลงไปแล้วมาตู้สะโอได้ไถ่ไปอารมณ์วายมาไปแล้วยัวอเปลี่ยนขอว่าได้โหมาฮล่ะเมจีตู้ไปแล้วไส้แม่เฉยมาตะคายเยเนี่ยยောက်ดีตะเร็งออกจ๋าไปแล้วยောက်ล่ะတော့ชื่อเนี่ยไล่ปู่ได้ไอ้ตะยัวลงก็บาดูแล้วเยอ่ะอกลงพังมาละ ไอ้တော့หลูเรียไอ้เฉยมาบาเปล่าแล้วสรุปมาเตยเกอิงก็แลงารุตะยัวลงดีกองดุขะไปดิอกุเตยตัวတော့แลงารุตะยัวลงตัวอะฉุเลอโพไล่ไปสรุปโซ่ได้กองเว้ยสรุปมาอาลงอ่ะไอ้สกาโหตองอย่างไอ้တော့กีบัดเนี่ยนองซ้องยัดละกูเปล่าๆกีบัดตูเนี่ยอะเต็นเปล่าจริงฮล่ะตูเนี่ยอะเต็นเปล่าได้ตูเนี่ยยัดละกันนองซ้องก็ด่าเว้ย ဟာရှင်နေတဲ့အချိန်မှာတော့ခဏထောင်းတေသွားပြီးတဲ့နောက်ပိုင်းမှာတော့လူတွေကိုဒုက္ခပေးသွားတဲ့ဒီဂီဘတ်ဒါကြောင့်မလို့အလ်ဂီဘတ်ဆိုအရှက်သူမင်းဇေနာဇေနာလောက်ထားတဲ့ပို့ပြီးတော့ပြင်းထန်တဲ့အဇာဘ်ကိုအလ္လာဟ်ရှင်မြတ်ကပေးမှဖြစ်တယ်เนาะအဲ့ဒါကြောင့်မလို့ဂီဘတ်ကျွန်တော်တို့ကလီမာဖတ်တယ်မလားကလီမာဖတ်တဲ့အချိန်မှာနံပါတ် 5 အပိုင်ဟာအိမ်မှာပါတယ်တုဘူဇောအန်ဟူဝတဘရာတူမင်းအယ်ကုဖရီဝယ်ကိဇ်ဘီဝယ်ဂိဘတ်ဝယ်ဘူတာနီဝယ်မာအာဆွီအာမဝယ်ဂိဘတ်ဘာနောက်ကုဖရီဖြစ်စေတဲ့အရာတွေမင်းအယ်ကုဖရီကုဖရီဖြစ်စေတဲ့အရာတွေကမှဝယ်ကိဇ်ဘီလိင်စကားပြောတာလားပါတယ်ဒီနေ့မွတ်စလမန်တွေလိင်စကားပြောတာကဇစ်ကရ်လုပ်တဲ့ပုံစံမျိုးအစင်အောင်ရောက်သွား တနေ့လုံးလူရဲ့ဟာလာမျက်စိပွင့်နေတဲ့အချိန်မှာဇီကရ်များများလို့လားလိန်စကားများများပြောလားလို့မေးကြည့်ကိုကိုကိုမေးကြည့်သူများအောင်မမေးနဲ့အိယာရဲ့ရောက်တဲ့အချိန်မျက်စိမမိတ်ခင်မအိတ်ခင်အရင်ဆုံးတနေ့လုံးဘာအများဆုံးလုပ်ခဲ့ကိုကိုကိုမေးကြည့်လိန်စကားအများဆုံးပြောလားဇီကရ်အများဆုံးလုပ်တယ်ကျွန်တော်ထင်တာကတော့ လိန်စကားပဲများများပြောဘာဖြစ်လို့လဲယောက်ျားသားတွေကသော်တော်များများစီးပွားရေးလုပ်တယ်စီးပွားရေးမှာအလိမ်ရများဒီမှာတုဘုဒ္ဓအန်ဟူဝတဘရာတူမင်းအယ်ကုဖရီဝရှိရ်ကီဝလ်ကိဇ်ဘီဝလ်ဂိဘတ်ဒီမှာရှိရ်လုပ်တာတွေနဲ့ပတ်သက်ဖြစ်စေတဲ့အရာတွေကုဖရီဖြစ်စေတဲ့အရာတွေမှာလိန်စကားပြောတာလည်းပါတယ်ဝလ်ကိဇ်ဘီလိန်စကားပြောတာဘယ်လောက်ကြောက်ဖို့ကောင်းလဲပါ ကျွန်တော်တို့ကလီမာကတော့ဖလာတဲ့ဘရောရောဆိုတော့ဝါဖြေတဲ့ချိန်ချင်းရေကိုဘယ်လိုတောက်လဲဘရောနဲ့တောက်ချတယ်ပဲ။ဒါကအနေပါရာဒီမှာပျော်စိတ်ပါရာဒီမှာမကြည့်တော့ဘာသာအရန်ဆာနေပြီ။အဲ့တော့ဒီမှာအမြန်ရရအောင်မစင်ဘလောက်နေရမလဲဘရောဆိုလိန်ချပလိုက်တာပါခလို။လိန်ချမယ်။လိန်နာကအရန်ကိုမြန်တဲ့ကက်ကာလာဖြစ်သွား။အဲ့တော့ဝယ်ကိဇ်ဘီဝယ်ဘူတန်ဆွဆွဲရ အောက်ဆွဆွဲတဲ့အထက်မှာဆိုရင်ပိုက်စားဝါလာများများပူဆိုးတယ်ဆွဆွဲတာအဲ့တော့ဒါဒီပြောမှဆိုတော့အရှိအဟိတွေဖြစ်နေအဲ့တော့ကလီမာရမှာတော့ပါတယ်ဟာလာအီမန်ပြည့်စည်တဲ့အရာမှာဝယ်ဂိဘတ်ဝယ်ဘူတန်ဝယ်မာအရှင်ကိုနာလုတ်ခြင်းကလည်းအီမန်ကိုပြတ်ပြားစေအဲ့မှာအချက်လက်တွေအများကြီးပဲ ဟလာကာဖီဖြစ်စေတဲ့အရာရှရိကဖြစ်စေတဲ့အရာဟလာလိန်ခြင်းဝယ်ကိဇ်ဝယ်ဂိဘတ်
هلا أتين بيوجين والبوتاني سوسوجين والمعاسوين أبي غنا لوجين الله جن جنورو أيدي لو غناري تنين بالون لو ثارة أوساري كو ماف لو سيجين لو رمضان لاغو الله شميا كا جنورو شما بيرا أي رمضان لا مانع بندامي روزا ثالا مية روزا يا بوما مية ترافي يا بوما مية أمال إبادة يا بوما نا الله شميا بيجير غناري آلو غنا خوا شا بيلا ماف لو لا مية هلا أما الإبادة دي آلون يا سواب كولا نا أتيبيو بي الله غا جنرو بلو تنالي الله شميع ديلو لا تلاو جنرو چمي بي روما جنرو غو جهنم بو جنرو جنرو جهنم غاني يو تيم بو اتوان ديلا تلا رينا نو لاو توان جنرو ديلا غا ني بي روما هلا دي أما الإبادة غو لو ته هلا روزا اللون تون زي تار ات بي چه روزا تار الله شميا كا روزا تلون ثاين روزا سيلون يا سوا كا باكو جو بيل لولو كودو لو تاي سيدا يا كودو لو تاي سيدا يا رمضان تلا سورا اسا با بلاو يا ملبا 30 يا نا وا تلون 30 سوين او سيلون سوين الون 30 سورا 300 تني ما بلاو شي لا يا با 365 ရက် အခု ရမ်ဇန်လ တလကို ရိုဇာ အပြည့်အဝ ထားလိုက်ပြီ ဆိုရင် သူက ရိုဇာ အလုံး 300 ထားတဲ့ ဆဝါဘ် အလုံး ရိုဇာ အလုံး 300 ထား တကယ်တော့ ဖြစ်သွားတယ် အဲ့တော့ နောက် ဘယ်လောက် ကြာလဲ 65 ရက် အဲ့တော့ ရမ်ဇန် အပြည့်အဝ ရင် 6 ရိုဇာ ထားမယ် ရိုဇာ 6 လုံး ထားမယ် အဲ့တော့ အဲ့ 6 လုံးမှာ တလုံး 30 30 ဆိုရင် 6 လုံး ဆိုတော့ အလုံး 60 أرى بلاو فيه وعملة تون يعني 60 أرى هو بما غاية جاء أرى غاية كا روزا ثاجين حرام شر بعدي ما له عيد نكو عيد الفطر نا عيد الأضحى أرى عيد الأضحى قرباني ما أيام التشريق تون يشير أي تون يعني بونا غاية أرى غاية كا روزا ثاجين حرام شر أرى روزہ دا تیاو کا رمضان لا ترالوں روزہ تھاوی چھے روزہ لے تھالائی بھی سوئے ہیں تو ہاں بیلا ماں بے سون سو لامن نے بیلا ماں بے سون سو روزہ دا تیاو سون تکے تو اللہ شمیہ کا تو کھویو ماں پھر ہے کہ چیزہ چنروی ہو اللہ شمیہ کا بیلو نیمت پیرا دا جاؤں ملو چنرو کو اچاؤں کھانا چنروی اتمالو تمانو اچاؤں کھا بھی چنرو اللہ بندہ پھیکے رہے رسول یا امت پھیکے ای رسول کو تمانو میں کو اچاؤں پیا کھانا کا قرآن قرآن کا چنرو یہ تمانو سے ہو چالا چنرو تمانو سے ہو قرآن چالا رو ای قرآن کا برو سے ہو پیا یاولا رہے چنرو اٹھی ہو پیا یاولا رہے چنرو امت یہ قرآن چھلا اللہ یہ نوگبہ جانگا چنرو یہ نوسوں تمانو پو ما چارو چنرو نوسوں تمانو یہ چنرو یہ امت یہ ای قرآن کو حالا نفوزا یا گئے قرآن وہ چنرو لکھا یا چی گئے ای قرآن گا دی رمضان ما چالو سکر ای رمضان گو لے چنرو یا گئے چنرو نبی گو لے یا گئے رہے قرآن گو لے یا گئے رہے رمضان گو لے یا گئے رہے اللہ شمع ای رمضان لا جی رمہ روزہ سوگرہ تکا پیان بھی رمہ چنرو ٹھے بھی لے رہا ای روزہ ہوگا چنرو یا ای روزہ ہوگا باجاں ٹھے بھی لے مینو روزہ تھا مینو یا اپیر دے آلو گا مافلو مینو روزہ تھا مینو یا مقامو آلو گا مافلو مینو روزہ تھا ای روزہ یا اچو سواب گا نا اللہ شن جائی آئی پیو ای روزہ داری سواب گا اللہ نے روزہ تھا رہے دوگے حالا تیا بابیلو رہے روزہ کا فرشتانے تسیں لوزہ سی ہو پورا ہو اللہ کو رہیں پورا رمضان کو اللہ کو رہیں تا مارا روزہ کو اللہ کو رہیں تا مارا ای روزہ کا اللہ نے بھائی دھائی آئی چنو روہ سائنے اٹھو اللہ کا ای آیا کو مافلو میں دی روزہ تھا رہے ادھی روزہ رہا ماں اللہ شمع کا حالا میمی ہے تمانو سیریہ کو یہ پی گئے رہے سیریہ سنت کے دوار چنرو ما نبی لے رسول لے یا گئے رہے نوسو رسول
جان ما لا أمي ميا سون جان ناو سون جان جان ما أشي سون جان جان جو قرآن شل زبور توراة إنجيل لما هلا قرآن لما جان جي لي جان لما قرآن لا أمي سون جان شل أي لو لا شل به أمد ما ميا جرا رمضان يويا لا وشنورو يا جرا أي لو روزا يا فضيلت بير أي لو فضيلت به أمد ما ميا جرا أي لو سيرية سنة أي لو سيرية سنة يا سوا به أمد ما ميا جرا لاجامورو، جنورو أي ثرما باخون يو يوا منه، سيري ثارة جما أنيزو نركا تومو ليركا، تهجو نماذج ياهم بارا، باهجا أمله با، هم يا أي أثام، هلا، توابرو وزولو لاي من، وزولو بيبيان ثوالا، كمان نركا تهجو فا ليركا فا.